အဲခေခါရဲ့လို့မဟုတ်ပါဘူးကျွန်တော်ခေခါမရှိဘူးကျွန်တော်မှာတော့ဘာလို့ဆိုတော့ကျွန်တော်ရိုက်တဲ့ဟာကတော့ဘယ်ချိန်ခါမဆိုကြည့်လို့ရအောင်ဆိုတော့ပုံသဏ္ဍာန်တစ်ခုမျိုးကျွန်တော်ရိုက်ကြည့်ပေးထားပါတယ်ဒီတိုင်းဒီလိုတောင်းရှိကြပြီဟာလောကသားအားလုံးကြီးဘော်တော်ရင်များပေါ်လို့ကြိတ်ရအောင်နေရာယူကြပါတယ်ဟေးအနည်းလေးအားလိုက်မယ်လေဟိုစီဒီကားလေးကတော့ကျွန်တော် 2018 လောက်ပါရိုက်ထားတဲ့ကားပေါ့လေ။ဒါမဲ့လို့လဲဒီချိန်ဒီခါနဲ့တော့ဟိုပြောစရာကားတကားတော့ပြတ်မှာပေါ့။ဘာလဲဆိုတော့သူကဟိုတင်းကြိုင်တစ်ခုရွှေ့တဲ့အချိန်မှာဇလိုက်ကဒီတရေဘွားကြံခဲ့တဲ့ဟာပေါ့လေ။အဲ့ဒီဟာနဲ့ဂျားထဲမှာပက်ဒူရှာနဲ့တွေ့တာလို့ဘာလို့ပေါ့လေ။အဲ့လိုမျိုးတရေဟာတာကားတစ်ခုကိုကျွန်တော်ခံပြီးရိုက်ပြီးပေးထားပါဘာ။အဲခေခါရဲ့လို့မဟုတ်ပါဘူးကျွန်တော်ခေခါမရှိဘူးကျွန်တော်မှာတော့ဘာလို့ဆိုတော့ကျွန်တော်ရိုက်တဲ့ဟာကတော့ဘယ်ချိန်ခါမဆိုကြည့်လို့ရအောင်ဆိုတော့ပုံသဏ္ဍာန်တစ်ခုမျိုးကျွန်တော်ရိုက်ကြည့်ပေးထားပါတယ်။အဲမော်လေးဒီကဝင်မော်စိတ်မောစားတဲ့ကူကဘာလဲဆိုတော့ကျွန်တော်ကလည်းအဲ့တုန်းကသူ့ကိုခေါ်လိုက်တယ်ဒီကဲကိုကိုကင်းော်ပေါ့လေဘာခေါ်ရလိုက်လဲဆိုတော့အဲ့ဒီတင်းကြိုင်ကုန်းရဲ့ဆရာကြီးပေါ့လေအဲ့ဒီနေရာတွေခေါ်ရလိုက်ခေါ်ရလိုက်တဲ့ခါကျတော့ကျွန်တော်ကညီကိုတွေလိုပဲဆိုတော့စားကြနောက်ကြဘာညာပြီးသွားတဲ့ခါကျတော့သူပုတ်ပန်းမှာသွားရိုက်တဲ့ခါကျတော့မှသူဆုံးသွားတာပေါ့လေဟိုခုချိန်ကြလို့ရှိရင်သူ့ကိုလည်းပြန်သတိရအောင်ပါအဲ့လိုမျိုးတိုက်ဆိုင်မှုတော့မရှိပါဘူးတိုက်ဆိုင်မှုဆိုရင်ကျွန်တော်စီမှာပဲဆုံးသွားမှာပေါ့ဟုတ်တယ်မှာပဲဘာလဲဆိုတော့အကုန်လုံးကလည်းသိနေပြီပါပါပဲဘာလဲဆိုဒီသွားကြအမှာပဲလေအဲ့ချိန်အခါတော့လည်းသူ့ကိုကျွန်တော်တို့ကစားနောက်နေကြတာပါပဲအကုန်လုံးဒါမဲ့လို့သူ့ရဲ့နောက်ဆုံးချိန်ဒီကိုတော့ညတစ်ခုနဲ့ပြီးဆုံးသွားလို့တော့ဝိုင်းလို့ပြေးလိုက်တဲ့သဘောပါညာပညာပဲတော့သိပါကြတော့သိမရှိပါဘူးဟောပါလဲဆိုတော့ဒီသင်္ခါသဘောတရားကိုပဲပြတာပါပဲဒီကောလောအားတစ်ချိန်ကျသေဝါမယ်ဆိုတဲ့ဟာတခုကိုဒီတော့ဒါမလို့အဲသေဝါတဲ့အခါမှာဒီကြောက်ရွံ့ကြတဲ့အခါမှာပေါ့လေသူတို့ရဲ့ဒုက္ခဒုက္ခတွေပေါ့လူတွေကဟိုနေတိုင်းတဲ့အချိန်မှာလည်းဒီလိုမျိုးကြောက်ရွံ့ရလို့ရှိရင်အဆင်ပြေကြလူဘဝဆိုအဆောင်နေမှာဒုက္ခရောက်ကြတယ်လို့ပဲသူတို့ဘဝတွေမှာလည်းဒုက္ခရောက်ကြတယ်ဆိုတဲ့ဟာဘာလို့ကျွန်တော်လဲလို့ဘာလို့တဲလို့တောက်ကြီးရပဲကျုပ်ကဘူးသူပုံပါလေပုံမှာမပုတ်ဘူးလားမပုတ်လို့ကျုပ်ဒီခဏတော့ပုတ်လဲမပြောဘူးတော့ရေမျိုးသားမျိုးကဟောဘယ်သူမှစဉ်းစားဘူးလေမရိုက်ကြဘူးဟုတ်တော့ဟောအဲ့ဒါလဲလွမ်းဝရောင်နဲ့ဒီမျိုးပဲထိုင်ပြောကြရင်လဲကျွန်တော်ဒီလိုသားမျိုးတကာရိုက်မယ်ဆိုပြီးစဉ်းစားကြတာဘာလဲဆိုတော့ဒီတင်းကြိုင်နေရွှေ့ကြတာပေါ့လေအဲရွှေ့ကြတဲ့ခါကျရင်ဟိုကျတော့လေဖြစ်ပြကြမှာပေါ်ဆိုတဲ့အဟိုစဉ်းစားမဲ့တိုင်းပြီးတော့ကျွန်တော်ကြီးလိုက်ပါဘူး။ဘုရင်ကတော့ဘုရင်ကတော့ဘုရင်ကရွေးခဲ့နေပြီးတော့မှာပါပဲတခါလို့ဟောဘာလို့ဆိုတော့ကျွန်တော်ရန်ကုန်မှာဆိုရင်တော့ဟိုနေရာခက်ခဲလို့သင်္ကန်းခက်ခဲလို့ရှိမှာဆိုတော့ကျောင်းမှာကျွန်တော်နေပြီးတော့ပဲရွေးရတော့ဒီမှာနားလည်းမစိုးရည်ရောရင်းမကတော့အများကြီးပါအမတ်တရားကျတော့ဘာလို့ဆိုတော့ကျွန်တော်ဒီရရတဲ့အချိန်ခါနဲ့ဟိုကျန်တဲ့အခက်ခဲလေးနေပါလေလဲဆိုတော့ကားကြည့်လိုက်လို့ရှိရင်အကုန်လုံးသိကြပါဘူး။ဟေးဒီဘာကိစ္စကားဘို့လိုက်လာ။လိုက်ပါပဲ။မလိုက်ရဘူး။သွားပါ။မသွားရဘူး။သွားပါပဲ။မသွားရဘူး။ဘာလို့လိုက်လာလဲဆိုတော့ပြော။ဘာဖြစ်လို့လာလဲ။တိလား။မတိဘူး။စားကြည့်လို့။ဝိညာဉ်များလို့ဒီကားလေးယုံတင်လို့ရှိရင်လည်းကျွန်တော်ရဲ့ပြည်သက်တွေရောဒီမှာပါဝင်တဲ့ဇက်ကောင်တွေရဲ့ပြည်သက်တွေအားလုံးရောလာရောက်ချစ်ချစ်ပြီးအားပေးပါလို့ဒီစားစားနဲ့ဖိတ်ခေါ်ပါတယ်။ကျေးဇူးပါ။ဟုတ်ကဲ့ပါ